အေးပတ်တယ်မှကြောင်မလို့ချက်ကအမောက်ကြီးညူပြီးတော့ကုတ်ကုတ်ကြီးဖြစ်နေမှာဗျာဟိုကြုံမှုကြမှာပါအဲ့ခါကျလို့ရှိရင်ကျွန်တော်ကုတာရဲ့စီနီယာကျတော့ထွေထူးရမို့ဘူးကျွန်တော်အမြဲပြောနေကြစေပဲဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်ပြပြသွားမယ့်အကြောင်းအရာကကျတော့ညီကိုရောက်ကမေးမြန်းထားတယ်ကြက်အမောက်ထိတ်တွေညူတာဘာကြောင့်လဲပေါ့နော်အဲဒါကိုဘယ်လိုကုသမလဲဆိုပြီးတော့မေးမြန်းထားတယ်ပေါ့နော်အဲကိုမတ်မှာဝင်ရောက်မေးမြန်းထားရတဲ့အကြောင်းမလို့ကျွန်တော်ကိုမတ်မှာတင်ပြန်ဖြေလိုက်လို့ရပါတယ်ဒါအဲ့လိုဖြေလိုက်လို့ရှင်သူပဲတိမယ်ပြီးတော့နောက်တစ်ခါကျတော့ကိုမတ်ကိုဖတ်တဲ့လူတွေပဲတိမယ်ပေါ့နော်အဒီအတွက်ကြောင့်မလို့အဲအဲ့လိုမဖြေအောင်လို့ဆိုပြီးကျွန်တော်ဒါဗီဒီယိုလုပ်ပြီးတော့ပြန်လဲပြီးတော့ဒါဖြေကြပြည်ရဖြစ်ပါတယ်ဒါဖြစ်လို့ဗီဒီယိုလုပ်ပြီးတော့ဖြေရလဲဆိုတော့ဗီဒီယိုကကျတော့လူအများမြင်နိုင်တယ်ပေါ့နော်ကွန်မန့်ကျတော့ဝင်ကြည့်ရလို့ပဲမြင်နိုင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဗီဒီယိုပြုလို့ပြောခြင်းဖြစ်ပါတယ်ဒီတက်အမောက်ထိတ်တွေညိုတာကကျတော့မိုးထဲနဲ့စောင်းထဲမှာအဖြစ်များတယ်ကပူလိုက်ရသည်မှာမဖြစ်ဘူးအဲ့တော့မိုးထဲနဲ့စောင်းထဲမှာကျလို့ရှိလို့ရှိရင်အဲကျွန်တော်ဒီဒီကတော့အေးလို့ပေါ့နော်မိုးမီလို့ရှိလို့ရှိရင်ဒါမှမဟုတ်ညဘက်မိုးရွာပြီးတော့လေတိုက်လို့ရရှင်ဒါဆိုလို့ရှင်အေးပတ်တိုင်းလဲပေါ့နော်အေးပတ်တယ်မှကြောင်မလို့ချက်ကအမောက်ကြီးညိုပြီးတော့ကုတ်ကုတ်ကြီးဖြစ်နေမှာဗျာဟိုကြုံမှုကြမှာပါအဲ့ခါကျလို့ရှင်ကျွန်တော်ကုတာရဲ့စီနီယာကျတော့ထွေထူးရမို့ဘူးကျွန်တော်အမြဲပြောနေကြစေပဲ CRD ဖြစ်ပါတယ် CRD လေးကို30လောက်ပတ်သက်တဲ့ထည့်ပေးလိုက်လို့ရှင်အဲနောက်တရေကြတော့ရှင်ပြန်ကောင်းတယ်ပေါ့နော်ဒါမှမဟုတ်ညနေပိုင်းတော့ဆိုလို့ရှင်ပြန်ကောင်းတတ်တယ်ဒါမှမဟုတ်ဟိုညနေပိုင်းမှာနေပူပါပြီဆိုလို့ရှင်တခြားဘက်ပြန်ကောင်းတယ်အဲ့လိုမဖြစ်ဖက်နဲ့ညနေပိုင်းမှာမိုးတွေရွာတယ်ဆိုလို့ရှင်တော့အဲ့ဒီချက်ကိုကိုနှွေးထွေးတဲ့နေရာပေါ့နော်ဟိုအိမ်ပေါ်မှာဖြစ်ဖြစ်တနေရာပေါ့ဗျာအဲလေလုံးမိုးတုံတဲ့နေရာမှာအဲထားပြီးတော့တိတ်ပစ်လိုက်ဒါဆိုနောက်နေ့ရပြန်ကောင်းတယ်ကိုကတော့ကျွန်တော်တော့ဒီဖြစ်ဖြစ်ချင်းဆိုကုတာလို့ရှင်ပို့ပြီးတော့ထိရောက်တယ် CRD ရလေ CRD ရဲ့သဘောတွေကယောဂဖြစ်ဖြစ်ချင်းကုလို့ရလို့ရှိရင်ပူပြီးတော့ထိရောက်တာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်ကုတာတာပျောက်တော့ကလည်းအဲ့လိုပဲအခုလိုမနေ့ပိုင်းဖြစ်တယ်ဖြစ်တယ်လည်းချက်ချင်းတန်းပြီးတော့ကုတ်နေရတယ်ပေါ့နော်အဲ့လိုအပေါက်နေညိုးတယ်ကုတ်တယ်နဲ့အခုကုတူမနေ့ပိုင်းလိုတယ်အဲစီးတယ်တယ်ညနေပိုင်းကျလို့ရှိရင်ပျောက်သွားတာတွေ့ရပါတယ်ဟုတ်ကဲ့ပါအခုလိုမျိုးဘုဒ္ဓရရှိတဲ့ဗီဒီယိုတွေကိုနောက်ထပ်ပြီးတော့ဆက်လက်ပြီးတော့ကြည့်ရှုနေတယ်ဆိုလို့ရှိလို့ရှိရင်ဒီ subscribe ဆိုတဲ့အနေအထားဆန်းစမ်းလေးကိုနှိပ်ပေးသွားကြပါအောင်ခင်ဗျာပြီးတော့ကျွန်တော်ပြောတဲ့ဗီဒီယိုလေးကြိုက်နေသလိုရှိလို့ရှင် like ဆိုတဲ့ click လေးကိုလည်းနှိပ်ပေးကြပါအောင်လို့ပြောကြရင်းနဲ့ဒီညီကိုလည်းအဆင်ပြေပါစေနောက်မသိရတဲ့သူတွေလည်းတီးပြီးတော့ပျောက်ကင်းချမ်းသာပါစေကျွန်တော်ကနေပြောဆုတောင်းပေးပါရစေအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ bye bye ပါ